အားလုံးပဲမင်္ဂလာပါရှင်ချိုကိုကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့တော့ကင်းမွန်လေးကိုရခိုင်တုပ်လေးတုပ်စားပါမယ်ရှင်တကယ်ချင်းတို့လိုက်ပါကြည့်ရှုအားပေးကြပါအောင်နော်ဟုတ်ကဲ့အရင်ဦးဆုံးပေါ့နော်ကျွန်မရေစင်အောင်ဆေးထားတယ်ကင်းမွန်ကိုမီးပူပေးပြီးတော့အိုးကင်းလေးတိုက်ပါမယ်နော်အဲ့ဒီကင်းမွန်ကထွက်လာတဲ့အရည်လေးနဲ့ပဲနည်းနည်းလေးနိုးအောင်ပေါ့နော်ကျွန်မအိုးကင်းတိုက်လိုက်ပါတယ်ရှင်အခုဆိုရင်တော့ရေခမ်းသွားပြီဖြစ်တဲ့အတွက်ပကံတစ်ခုလည်းဆယ်ထားပါမယ်နော်ပြီးရင်တော့ကျွန်မဒီအတုပ်ထဲကိုထည့်ဖို့အတွက်ပေါ့နော်ညင်ငယ်ပြီပေါ့နော်စိမ်းစားငပြီလေးကိုကျွန်မအိုးကင်းတိုက်ပြီးတော့အပူပေးပါရရှင်အခုနေထားလောက်ဆိုတော့ရပါပြီနော်အကန်နဲ့ကျွန်မဆဲထည့်ထားပါမယ်ပြီးသွားရင်တော့ကျွန်မငရုတ်သီးစိမ်းလေးတွေကိုကြိတ်လိုက်ပါရရှင်နော်ကျွန်မနည်းနည်းဆက်ဆက်လေးစားခြင်းတဲ့အတွက်အတုံးလေးတွေသေးသေးလေးတွေမလှီးပဲနဲ့ကြိတ်ပလိုက်ပြီးတော့ကျွန်မမီးပူပေးလိုက်ပါရှင်ဘိုက်မနာအောင်ပေါ့နော်ဟုတ်ကဲ့ပြီးသွားရင်တော့ပကံတစ်ခုလည်းဆယ်ထားပါမယ်ရှင်ဟုတ်ကဲ့တုပ်ဖို့အတွက်ကိုအသီးနှံလေးတွေဆေးကြောပြီးတော့လှီးပါမယ်နော်ခရမ်းကျင်သီးလှီးပါမယ်ရှင်ခရမ်းကျင်သီးကိုကျမကတော့ဒီအလဲကအိုတိုင်းလေးနဲ့ဒီအစီလေးတွေထုတ်လိုက်ပါတယ်နော်တငယ်ချင်းတို့ကကြိုက်တယ်မထုတ်ချင်ဆိုလည်းမထုတ်လို့ရပါတယ်နော်ကျမကတော့ထုတ်လိုက်ပါရှင်ထုတ်ပြီးတော့ပပလေးလှီးပါတယ်နော်ပြီးရင်တော့သုံးမဲ့ပကံလေးကိုပေါ့နော်ကျမတို့ထည့်ပါမယ်ရှင်ရခိုင်တုပ်လေးကိုချင်းကန်ဆက်ကလေးပေါ့နော်ထမင်းစားမိန်ပါတယ်เนาะတငယ်ချင်းတို့လည်းတုပ်စားကြည့်ကြပါပြီးသွားရင်เนาะနန်းနန်းပင်ကိုပပလေးပြီးပါမယ်ရှင်နန်းနန်းမင်းမထည့်ပဲနဲ့ရှောက်ရွက်ကြိုင်နဲ့ရှောက်ရွက်ထည့်လို့ရပါတယ်နော်ပြီးရင်တော့ကျွန်မကင်းမွန်လေးလှီးပါမယ်ရှင်ဟုတ်ကဲ့ကျွန်မတုတ်တဲ့ပကံလေးကိုလှီးပြီးတော့ထည့်ပါမယ်ရှင်
ပြီးသွားရင်နော်ကျွန်မကြက်သွန်လေးကိုပါပါလေးလှီးပြီးထည့်ပါရှင်ဟုတ်ကဲ့စိမ်းစားငပိထည့်ပါမယ်စောစောကလှော်ထားတဲ့ရုပ်ကြီးစိမ်းတွေထည့်ပါရှင်ပြီးရင်တော့အချိုးမကလေးနည်းနည်းထည့်ပါမယ်နော်ဟုတ်ကဲ့ပြီးသွားရင်တော့တံမြာသေးညှစ်ပါမယ်နော်အငံတော့ကျွန်မမထည့်သေးပါဘူးနော်ဒါဆိုမြင်ငပိနဲ့တုတ်တဲ့အတွက်နည်းနည်းလေးအငံဓာတ်ပါတဲ့အတွက်ကျွန်မမထည့်သေးပါဘူးမြည်ကြည့်ပြီးတော့မှလိုအပ်တော့မှထည့်ပါမယ်နော်တငယ်ချင်းတို့လည်းအဲ့တိုင်းလေးပဲလုပ်ကြည့်ပါနော်အရင်ဆုံးအငံအောင်မထည့်ပါနဲ့ရှင်ငံသွားမှဆိုလို့ပေါ့နော်အရင်မြည်ကြည့်လိုက်ပါပြီးသွားရင်တော့အားလုံးကိုသမအောင်နယ်ပါမယ်ရှင်ထမင်းစားမကောင်းရင်ပေါ့နော်ကျမတို့ဒီအတုပ်ကလေးတွေတုပ်စားရင်ထမင်းစားရတာပြန်ပြီးတော့ကောင်းပါတယ်နော်ထမင်းစားလို့မကောင်းရင်အဲ့လိုလေးတွေတုပ်စားကြည့်ပါရှင်ဒီအရသာလေးမြည်ကြည့်ပါမယ်နော်ဟုတ်ကဲ့အခုမှအငံလေးနည်းနည်းလိုတဲ့အတွက်ကျွန်မစားလေးကိုနည်းနည်းထပ်ထည့်လိုက်ပါရှင်ဒီတော့တေချာလေးနှံ့အောင်နေပြီးပါမယ်နော်ကျွန်မတို့လက်အိတ်မသုံးတော့ပါဘူးရှင်အဲ့တော့ကိုယ့်အိမ်မှာကိုလုပ်တဲ့အတွက်လက်ကိုလည်းတေချာပေါ့နော်ကျွန်မစေးကြောထားပါတယ်ရှင်ခုနေထားလားဆိုရင်ရပါမယ်နော်အကန်တစ်ခုလည်းကျွန်မပြောင်းထည့်လိုက်ပါရှင်ဟုတ်ကဲ့အခုဆိုရင်တော့အရသာကောင်းမှုပြီးတော့ထမင်းစားလို့လည်းအရမ်းမိန်နဲ့ကင်းမွန်တော့ချင်းငံဆက်ကလေးရပါပြီရှင်